မင်္ဂလာပါတိကျချင်တယ်ကျေးဇူးပါတယ်ဆိုတော့အခု၄တင်ပဲ Samsung ရဲ့ Galaxy M-Pad ပွဲပြီးသွားတယ်ပေါ့နော်ဆိုတော့ Galaxy M-Pad ပွဲမှာကျွန်တော်တို့ 4A Flip တွေ Tablet တွေ Watch တွေကိုမိတ်ဆက်သွားတယ်ဆိုတော့အဲ့ဒီကောင်မှကျွန်တော်အကြိုက်ဆုံးသော lineup တစ်ခုဖြစ်တဲ့ Galaxy Tablet lineup ပေါ့နော်ဆိုတော့ Tab S9 Series ကို First Impression လုပ်ပြီးသွားမှာဖြစ်ပါတယ်ဆိုဒီနေ့ရ Samsung tablet line up ကလည်းကျွန်တော်မနေ့ကအတိုင်းပဲ၃မျိုးရှိတယ်ပေါ့နော်အသေးဆုံး Galaxy Tab S9 အနည်းရော Tab S9 Plus နဲ့ကျွန်တော်အကောင်းဆုံးအကြမ်းဆုံး Tab S9 Ultra တို့ပါဆိုဒီဇိုင်းမှာကိုကြည့်လိုက်ရင်တော့ဘာမှမပြောင်းလဲဘူးလို့ထင်ရခေါင်းထင်ရပေမဲ့လို့ကျွန်တော်တချို့သောပြောင်းလဲတော့ရဲ့အချက်တွေအတိအကအရေးပါတဲ့နေရာမှာရှိရပါတော့ဆိုတော့အဲ့ချက်တွေကဘာဖြစ်မလဲမနေ့ကနဲ့ဘာကွာပါမလဲဆိုတာကို model တစ်ခုချင်းစီလိုက်ပြောပြပြန်ဖြစ်ပါတယ်ဆိုအသေးဆုံး model ဖြစ်တဲ့ Galaxy Tab S9 ကစပြောမယ်။ဆိုတော့ Tab S9 ကိုကြည့်လိုက်ရင်ကျွန်တော်မနစ်ကနဲ့မတူရောတဲ့အချက်တစ်ချက်ကနောက်ဖက်ကင်မရာတစ်လုံးထုတ်ချထားတာပါ။ဆိုတော့ Ultra Wide မပါတော့ဘူး။ဆိုတော့ Main Lens တစ်လုံးပဲသုံးပေးထားရပါတော့။ဆိုတော့ဒီလို Ultra Wide Lens ကိုဖြောက်ပေးလိုက်ရတဲ့အကြောင်းရင်းကကျွန်တော်အထင်တော့သူ့ရဲ့ Display ကိုပေါ့နော်ကျွန်တော်တို့ AMOLED ပန်နဲ့သုံးပေးခြင်းလို့ဖြစ်နိုင်တယ်။ဆိုတော့အခုကတော့ကျွန်တော်တို့ Dynamic AMOLED 2H ပေါ့နော်။Tab S9 မှာနေမဟုတ်ဘူးပေါ့နော်ဒီတစ်ခေါက်ထွက်တဲ့ Tab S9 series အားလုံးမှာကျွန်တော်တို့ Dynamic AMOLED 2H ကိုသုံးပေးထားတာပါဆိုတော့ display ဘက်မှာပေါ့နော်အရင်တော့အဲ့လိုမျိုးအသေးဆုံး LCD အကြီးဆုံး AMOLED အဲ့လိုမျိုးခွဲနေရတယ်မရှိတော့ဘူးအားလုံး Dynamic AMOLED 2H ဖြစ်သွားပါပြီကဲဆိုတော့နောက်ထပ်လုံးဖြစ်တဲ့ကျွန်တော် Tab S9 Plus ဆိုတော့ဒီ size ကတော့တော်တော်လေးကျင်းနေတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ကလည်း Tab S7 Plus ကိုကင်ထားတာအခုဆိုရင်3နှစ်နေပါရှိပြီပေါ့နော်ဆိုတော့Tab S9 Plus ကြတော့ကျွန်တော်အနေရော site ပြ။ကျွန်တော်အရင်လည်းမသေးဘူး။အရင်လည်းမကြည့်ဘူး။အဲဆိုတော့ Tab S9 မှာကင်မရာတစ်လုံးပဲပါတာကနေကျွန်တော် Tab S9 Plus ကနေစပြီးတော့ကင်မရာနောက်ကင်မရာပေါ့နော်။နောက်ကင်မရာနှလုံးပြန်ပါသွားမယ်။ဆိုတော့ဆိုတော့ Tab S9 ထဲကျွန်တော်တို့ကင်မရာတစ်လုံးပို့မယ်။ပြီးရင်ညနေပိုင်း screen size ကြီးမယ်။ပြီးရင် battery ပို့ပါမယ်။ဒါပဲ။ Okay နောက်ဆုံးတော့ကျွန်တော်ရဲ့ the most favorite of all time tablet တစ်လုံးဖြစ်တယ် Galaxy Tab S9Ultra အကြောင်းလေးဆက်ပြောပါမယ်ဆိုတော့ဒီ tablet ကကျွန်တော်တို့ Ultra ဆိုတဲ့အတိုင်းပဲ screen size အကြီးဆုံး 14.6 လောက်မှာကိုတုံးပေးထားတယ်စုစုပေါင်းကင်မရာ၄လုံးပါတယ် shape back ကကင်မရာနှလုံးနောက်ဘက်ကကင်မရာနှလုံးလောလောဆယ် tablet လောကထဲမှာ tablet Ultra ရဲ့ကင်မရာကိုကျွန်တော်တို့မိမဲ့ကောင်မရှိဘူးလို့ထင်တယ်ဆိုတော့နောက်ဘက်ကင်မရာတော်တော်လေးကောင်းသလို shape back selfie ကင်မရာလည်းပေါ့နော်ကျွန်တော်တို့ultra wide เนี่ยကျွန်တော်တို့ UU wide lens เนี่ยကိုတုံးပေးထားတာဆိုတော့ video quality ကလည်းကျွန်တော်တို့ 4K ကို30 frame per second အထိရိုက်လို့ရပြီးရယ်ဆိုတော့ဘောတော့ကျွန်တော် model တစ်ခုချင်းစီတိုင်းမှာပါတဲ့အချက်တွေကိုပြောပြပြီးဆိုတော့ဒီတစ်ခေါက်ကတော့ဒီ Tab S9 series အားလုံးမှာပါတဲ့အချက်တွေကိုပြောပြပြတော့ဖြစ်ပါတယ်ဆိုတော့ဒီနေ့ Samsung Galaxy Tab S9 series 3ခုလုံးမှာအဓိကအနေနဲ့ပါလာတာက IP68 ပါဆိုတော့တာမန်ဆိုရေပေါ့နော်ကျွန်တော် IP68 တွေကိုဖုန်းတွေမှာပဲတွေ့ရတတ်မယ်ဆိုတော့ဖုန်းတွေထောင်ရိုးရိုး mid-range ဖုန်းတွေတို့ကျွန်တော်တို့ budget ဖုန်းတွေမှာမတွေ့ရတတ်ဘူးเนาะဆိုတော့လုံးဝ flagship premium စံတဲ့ smartphone တွေမှာတွေ့ရတတ်တာဆိုတော့ဒီတစ်ခါကတော့ Samsung ကတော့ပေါ့နော်ကျွန်တော်တို့ next level ကိုကူးသွားပြီ tablet တွေမှာပါကျွန်တော်ရေဆိုးရေစိမ်ဖုန်းတန်ခံနိုင်တာကိုကျွန်တော်ထည့်သွင်းပေးထားတယ်ဆိုတော့ထည့်သွင်းပေးထားတာကကျွန်တော် IP54 67မဟုတ် IP68 ကိုထည့်သွင်းပေးထားပါဒီချက်ကလုံးဝပေါ့နော် Samsung ရဲ့ကျွန်တော်ထင်ပါတယ်ဒီကောင်ကကဘာပထမအဦးဆုံး IP68 ပါတဲ့ tablet series ဖြစ်မယ်လို့ထင်တယ်ပေါ့နော်ဆိုတော့ tablet တင်လားဆိုလည်းမဟုတ်ဘူးဆိုတော့သူနဲ့တွဲပေးထားတဲ့ S Pen ကိုပါကျွန်တော်တို့ရေးဆိုရေးစိန်ခံအောင်လုပ်ပေးထားပါဆိုတော့နောက်တစ်ခုစိန်ခံလို့ရတာကကျွန်တော်တို့အိမ်မှာ backup ရှိရဲ့လူရဲ့အတွက်တော်တော်ကြီးကိုစိန်ခံပစ္စည်းတစ်ခုအနေနဲ့သုံးလို့ရမှာပါဆိုရေးလေးစိန်ရင်းပေါ့နော်ကိုကြီးစားတမို့ကိုချစ်သူနဲ့ဖြစ်ဖြစ်တယောက်တည်းပဲဖြစ်ဖြစ်
Netflix ရချေလို့မလားကျွန်တော် YouTube ပဲကြည့်မလားကျွန်တော်အတွေးထဲမှာပေါ်တဲ့အရာတွေကိုပုံပဲဆွဲမလားတခါလေးနဲ့ပေါ့နော်ရေးလေးစိန်ရင်တခါလေးဖန်တီးလို့ရပါတယ်ဆိုတော့ဘယ်လိုပြောရမလဲညာဒီလိုရေးဆိုးရေးစိတ်ခံလာတာကိုကျွန်တော်ပုံကြီးချက်တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကိုယ်တိုင်ကလေအဲ့လို IP rating ပါတဲ့ product တွေဆိုအရင်သဘောကျတယ်တော့ပေါ့နော်ဆိုတော့ကျွန်တော်အရင်တုန်းကလေဗောနဖုံးဝင်ကန်ခဲ့တာရေခဏနာဆို့ရယ်ပြီးရေဘယ်လိုပြောရမလဲမိုးရေလက်ခဏနာဆို့ဘူးရယ်ဗောနော်ဆိုတော့ IP rating ကဘယ်လိုပြောရမလဲကျွန်တော်အတွက်ကလုံးဝဝေခြင်းအောင်လုပ်တဲ့အချက်တစ်ခုပါဆိုတော့ model 3ခုလို့မှာကျွန်တော်ဆက်လို့ 8 gen 2ကိုသုံးပေးလာမှာဆိုတော့ performance ဘိုင်းကလုံးဝအလွန့်ဖြစ်မှာပါဆိုတော့ကျွန်တော်ဆော့ပြောခဲ့တယ်ဗောနော်ရေတယ် UI ကိုလည်းမပြီးသေးဘူးဆိုတော့ tablet တလုံးမှာ display ကအဓိကကြားတယ်ဆိုတော့ဒီကောင်ရဲ့ display ကကျွန်တော်တို့အလုံးဝအလန်းလုံးအလွန်လန်းပဲအမှန်တော့ဘယ်တော့ကျွန်တော်ဒီ Tab 9 Ultra ကိုမှသဘောကျတာမဟုတ်ဘူးမနေ့ကထွက်ခဲ့တယ်ကျွန်တော် Tab 8 Ultra မှာကလေးကသဘောကျတာပြောရရင်ဘယ်တော့မနေ့က display တော့တော်တော်ကြီးကိုမိုက်နေပြီးတော့ဒီနှစ်ကပိုမိုက်သွားတယ်ဘာလို့လဲဆိုကျွန်တော်ဘုကပြောခဲ့တဲ့အတိုင်းပဲပေါ့နော်ကျွန်တော် Dynamic AMOLED 2H ကိုထည့်ပေးထားတယ်ဆိုတော့ Dynamic AMOLED 2H ကတော့ကျွန်တော်တို့နှစ်အစောပိုင်းကထွက်ခဲ့တဲ့ S23 series မှာသုံးပေးထားတဲ့ display အမျိုးအစားပါဆိုစူပါအမိုလက်ထက်ပိုတောက်တဲ့ dynamic အမိုလက် 2H ပေါ့နော်ဆိုတော့ display ဘိုင်းမှာကျွန်တော်တို့ touch 9 ultra လောကသွားရှင်လို့မရဘူးပေါ့နော် screen size က 16.6 လက်မှာ resolution က 2K plus ဒါပြင်ကျွန်တော်တို့ HDR 10 plus support ရယ် 120Hz ကိုမှာကျွန်တော်တို့ပြောခဲ့တဲ့ dynamic အမိုလက် 2H နဲ့တွဲသုံးပေးထားတာပါဆိုတော့ပေါ့နော်ကျွန်တော်ဘလို video content ပဲလာလာဘလို game ပဲဆော့ဆော့display quality ကလုံးဝစိတ်နေမှာအသေးချပါပဲ so display ကောင်းနေတယ်မပြီးသေးဘူးပေါ့နော် battery က1000ကျော်ပါတယ် so 45 watt နဲ့တွဲသုံးပေးထားပါ။အော်ပြီးတော့ကျွန်တော်ပြောမှုမိနေတာက S Pen ပေါ့နော်သူရဲ့ S Pen ကကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ direction တစ်ဖက်ပဲကတ်လို့ရတယ်ပေါ့နော် direction တစ်ဖက်နဲ့ပဲအားသွင်းလို့ရတယ် so ဒီတစ်ခေါက်မှာတော့ကျွန်တော်တို့ S Pen ကို direction နှစ်ဖက်ပေါ့နော်ဘယ်လိုကတ်ကတ်ကျွန်တော်တို့အားသွင်းလို့ရမှာပါ။ so ကျွန်တော်ရဲ့ first impression အရာတော့ပြောခဲ့တဲ့အတိုင်းအကြိုက်ဆုံးကတော့ Tesla Ultra speaker 4 box camera 4 လုံး IP68 စရိတ်ထဲမှာ6လမှာ display ကိုလုံးဝ specification မြင့်တဲ့ quality နဲ့ကြည့်ရမှာဆိုတော့အကြိုက်ဆုံးကတော့ Tesla Ultra ပါပဲအဲ့တော့အဆုံးသတ်ရရင်ကျွန်တော်တို့ဒီ tablet တွေကပါတော့မြန်မာနိုင်ငံမှာလည်းမကြိုင်ရင်ရောက်ချောက်ပြီးတော့အောင်ပါတော့ဈေးတွေကလည်းကျွန်တော်ခံမှန်းရသလောက်ကတော့ maybe Tab 9ဆို30အောက် Tab 9 Plus ဆို30နဲ့40ကြာ Tab 9 Ultra ဆို40နဲ့45ကြာ maybe 40နဲ့50ကြာပေါ့နော်တော့အဲ့လောက်ရှိနိုင်တယ်ဆိုတော့ဈေးရတော့အတိအကျမသိဘူးဆိုတော့ဒါကတော့ first impression video ပါဆိုတော့ tablet တွေလည်းကြိုက်မဲ့လူရှိရထင်လို့ပေါ့နော်ဆိုတော့ tablet ကိုတသက်ခွဲသင့်ပေးထားတာဆိုတော့ phone နဲ့ flip ကလည်းကျွန်တော်တို့ပြီးရင်လာပါမယ်ခဏတော့စောင့်ကြည့်ပါဦးခင်ဗျပြန်ပါ